ဒီအင်ဒိုနီးရှားနိုင်ငံပြောပြောပြရတဲ့အကြောင်းလေးကတော့အင်ဒိုနီးရှားအာဆီယံကိုဥဆောင်ပြီးတော့မြန်မာ military နဲ့တွေ့ဖို့လုပ်နေတဲ့အနေအထားကျွန်တော်ကြားသိရတယ်ပေါ့နော်။ဒါတွေကိုကျွန်တော်တို့ကဆန့်ကျင်တဲ့နေရာလာတာပါလေအင်ဒိုနီးရှားနိုင်ငံရှိကိုအဓိကကတော့အဓိကကတော့ပြောချင်တာကျွန်တော်တို့ NLD ကိုမဲထည့်ခဲ့တယ်။ NLD ရဲ့ရခဲ့တဲ့ reserve ပေါ့ဒီ election reserve ကိုပဲကျွန်တော်အတည်ပြုစေချင်ပါတယ်အဓိကကတော့နံပါတ်2ကဖန်ထားတွေအအောင်လွတ်ဖို့ပါပဲ။ဒါရရန်ရေးကြည့်တဲ့ချက်ပါပဲ။နံပါတ်3ကတော့ကျွန်တော်တို့ဒီဆက်အနာရှင်တွေပြုတ်ချပြီးတော့ကျွန်တော်တို့ဒီ record ထားတဲ့ဒီကောက်ကအစိုးရပြန်လဲတက်ဝင်ဝင်ရေးအဓိကကြပါဘူး free free our leader free free our leader stop shooting right now take action fire fire we want democracy we want democracy fight for democracy fight for democracy stop shooting right now take action faster faster take action faster faster ဘယ်ဘာသာသူရာလူရာပဲကျွန်တော်ညီမနိုင်ငံသားဖြစ်တဲ့ကျွန်တော်ညီမနိုင်ငံရဲ့အရေးမှာအမှန်တရားဘက်ကအမြဲရှိရမယ်အဲ့ဒါကြောင့်ကျွန်တော်တို့အင်ဒိုနီးရှားကဘာသာတူပေမဲ့ကျွန်တော်ညီမနိုင်ငံရဲ့လူမျိုးတိုင်းဘာသာတိုင်းပေးထားတဲ့မဲတွေကိုအလေးထားစေခြင်းနဲ့အတွက်အခုလိုဆန္ဒပြခြင်းဖြစ်ပါတယ်ကျွန်တော်လုံးဝစစ်ကောင်စီကိုအတိအမှန်မပြုစေခြင်းဘူးအဲ့ဒါကြောင့်လည်းကျွန်တော်တို့ဒီလူမျိုးတွေထွက်လာခြင်းဖြစ်တယ်ပြီးသွားလို့ရှိရင်အာဆီယံနိုင်ငံအကုန်လုံးဒီဘနိုင်ငံတွေအားလုံးကကျမတို့မြန်မာနိုင်ငံသူနိုင်ငံသားတွေဘက်ကနေအပြည့်အဝရည်ရွယ်ဖို့တောင်းဆိုခြင်းနဲ့ကျမတို့အဲ့လိုအပြည့်အဝတောင်းဆိုပေးမှုမရှိဘူးဆိုရင်ကျမတို့မြန်မာနိုင်ငံဆက်အနာရှင်ရဲ့လက်အောက်ထဲကိုနှစ်ပေါင်းဘလောက်ကြာမလဲမသိတဲ့ကာလတွေကိုကျမတို့ရောက်သွားနိုင်တယ်အဲ့ဒါကိုကျမတို့လုံးဝအယောက်မခံတာဒီမိုကရေစီနောက်ကြောင်းပြန်လာတာလုံးဝမလိုချင်ဘူးအဲ့ကြောင့်ကျမတို့လာခြင်းကျမတို့ဘရူနိုင်းတန်ယုံစပေးခဲ့ဦးရဲ့ရှင်ဒီအကိစ္စတွေထဲမှာပဲကျမတို့အင်ဒိုနီးရှားကိုစပေးမဲ့အချိန်မှာကျမတို့ဒီရက်ဝင်ခွင့်တော့မရတော့ဘူး။ကျမတို့စားလိုက်ရနေတော့ပြိမယ်ဆိုတော့အလုံးမဖြစ်ဘူး။ကျမတို့မဲရနေပို့ဖို့တော့ကလည်းကျမတို့မဲလိုက်စာစုံစမ်းနေတာရှိတယ်။စားပေးဖို့ခွင့်ရမယ်ဆိုကျမတို့စားပေးမှာပါ။ပေးမဲ့စားရလေ။ကျမတို့မြန်မာနိုင်ငံကရထားပြီးသားဒီမိုကရေစီကိုလုံးဝအဆုံးရှုံးမခံနိုင်ဘူး။ကျမတို့နောက်ထပ် election အစ်စ်ကိုလုံးဝလက်မခံနိုင်ဘူး။ကျမတို့ရဲ့မဲတွေအားလုံးအလဲထားပြီးပါ။အဲ့ဒီတော့ကိုကျမတို့စားရင်းမှာပါရှင်။